ကဒီလိုပဲမိလာခင်ဗျာ The Viewfinder Podcast ကနေပြီးတော့ကြိုးစို့ပါတယ်။အဲ့တော့ဒီဗီဒီယိုအကြောကဲမရာတမားတွေအတွက်ပေါ့နော်။ဟောကဲမရာရှိတဲ့ໂຕတွေအတွက်ကဲမရာနဲ့ပတ်စံရှားလို့ရမယ်။နီလန်ဘောင်း90ကိုကျွန်တော်ရှင်းပြလိုက်လို့ဖြစ်ပါတယ်။အာအဲ့တော့အတိအကားတော့ဗျာဟိုကဲမရာဝင်ထားပြီးတော့ဟိုပတ်စံမရှားတတ်တဲ့ໂຕပေါ့ဗျာ။နော်ပြီးတော့ရှင်ဟိုကဲမရာဝင်ပြီးတော့ရှင်ပေါ်ထရိတ်ပဲပေါ့နော်။ တော်များတော့ပေါ်ထရိတ်ရပြီးပတ်ဆိုင်ရှာရတယ်လို့ပဲထင်တာပေါ့နော်အဲတခြားနီးလန်းနေဟွန်းတိကျတော့ပေါ့ဆိုတော့တခြားနီးလန်းနေဘာດີရှိလဲဆိုတာကိုကျွန်တော်ပြောပြတ်သွားမယ်เนาะအဲ့တော့ကျွန်တော်အရင်ဗီဒီယိုတစ်ခုမှလည်းပေါ့နော်ကျွန်တော်ပြောခဲ့မှုတယ်ကိုကဓာတ်ပုံဆရာလုပ်ပြီးဆိုလို့ရှိရင်နိရှ်တစ်ခုရှာဖို့လုပ်ရတယ်ပေါ့နော်ကိုကဘာလဲပေါ့ကိုကဘာကိုစပက်ရှယ်လိုက်လုပ်မှအလဲပေါ့နော်ဆိုတော့အဲ့လိုမျိုးနိရှ်တွေကိုချိုးရရတော့ကိုပိုင်းတစ်ခါလဲစဉ်းစားတတ်တယ်ပေါ့နော်ချိုးရကြရတော့ ဘားတွင်ကောင်းတယ်မတိသေးဘူးเนาะအဲ့တော့မတိသေးလို့ရှိရင်ဒီမှာအခု50ကျွန်တော်ပြပြမယ်အဲတဲကချက်လေ3ကြီးပေါ့ဗျာเนาะ3ကြီးရင်လည်းကိုကဘားနဲ့ kait လဲဆိုတော့ကိုဘကူရွေးပါโอเคအဲ့တော့ဘားအော်ဒါမှမရှိဘူးဘားအစီအစဉ်လည်းမရှိဘူးเนาะကျွန်တော်ခေါင်းထဲမှာပေါ်လာလေးခုန်ခြားရထားမယ်အဲ့ဒီတိုင်းနေကျွန်တော်ပြောသားမယ်เนาะโอเคပထမဆုံးချက်ကဘာလဲဆိုတော့ license ဓာတ်ပုံ license ဓာတ်ပုံ passport ဓာတ်ပုံဆိုတော့ဒါကတော့ဟိုဓာတ်ပုံဝန်ဆိုင်နေတော်တော်များတော့ ပေါ်ရင်းแนววะบ่เนาะကျွန်တော်ဓမ္မဆိုင်တာလို့ရှင်ဒါတွေမရက်ခဲ့တာလိုင်စင်ဘုံရိုက်မယ်ပတ်စပို့ဘုံရိုက်မယ်ဆိုတော့ဒါကလောကကင်မရာတစ်ခုနဲ့ lens တစ်ခုနဲ့ပြီးတော့ background နဲ့ meet နဲ့ဆိုလို့ရှင်ဒါရိုက်လို့ရပြီဗောเนาะဆိုတော့ဟို start up ကတိတ်ပြီးတော့ cost မရှိဘူးဒါဆိုတော့ဒါကတော့ပထမຫນီးလဲဗောเนาะထုထຫນီးလဲမှာ portrait ရေးလို့ရတယ်ဖိုတာနာမည်ကြီးတာဗောเนาะဟိုနာမည်ကြီးတယ်ဆိုတော့ထပ်လူတူနာမည်များကဒါ고ပဲ သွားကြတယ်ပေါ့နော်ကျွန်တော်လာမင်းရဲ့လူတွေတောင်မှာပေါ့နော်အဲ့လိုပေါ်ထရိုက်ရိုက်ချင်တယ်ဗာဝင်ရမလဲပေါ်ထရိုက်ရိုက်ချင်တယ်ဆိုလိုရိုက်ချင်တယ်ကော်ပတ်ရိုက်ချင်တယ်ဘယ်လန့်ဝင်ရမလဲအဲ့လိုမျိုးပေါ့နော်ဆိုတော့ပေါ်ထရိုက်ရိုက်ပြီးတော့လည်းပတ်စံရှာလို့ရပါလေဒါကနံပါတ်၄နံပါတ်၃ဝက်ဒင်းရိုက်လို့ရပါလေဆိုတော့ဝက်ဒင်းမှာကြာလို့ရှိရင်တယောက်ထဲရိုက်တာတော့နည်းနည်းခက်တယ်ပေါ့နော်အဲ့လိုမျိုးကိုသူငယ်ချင်းတွေနဲ့ဖြစ်ဖြစ်အဲ့လိုမျိုးဟိုကိုအတူနေတဲ့တွေဖြစ်ဖြစ်အဲ့လိုအဖွဲအဖွဲနဲ့ပေါ့အဲ့လိုမျိုးရိုက်မယ်ဆိုလို့ရှိရင်ဝက်ဒင်းရိုက်လို့ရှိရင်ပတ်စံရပါပါလေဝက်ဒင်းသမားတွေကအဲဘယ်လိုမျိုးလဲ ဟို wedding color လားရပါရှိပါနော် wedding color လေးခြောက်လို့ရှင် wedding လေးလိုက်ရိုက်ပြီးတော့ပတ်သက်ချက်လေးရပါတယ်နံပါတ်၄နံပါတ်၄ရဲ့တော့ pre wedding ပါဆိုတော့ pre wedding နဲ့ wedding နဲ့မတူဘောနော် pre wedding ကခြောက်တော့သူတို့သားသူတို့မိဟာသူတို့ကြိုက်တဲ့နေရာလေးတွေမှာသူတို့ရဲ့ story လေးတွေတွားပြီးတော့ဖန်တီးတာပါနော်ဆိုတော့ဒါကတော့ဟို wedding color မဟုတ်ရင်တော့ရိုက်လို့ရတယ်ဘောနော် pre wedding ပေါ့အဲ့လားအရှင်ရိုက်ပြီးတော့มาဟို wedding ကြတော့มาတကယ်ဟိုမင်္ဂလာဆောင်ပွဲကြီးကိုရိုက်တာဘောနော်ဆိုတော့ pre wedding နဲ့ wedding မတူကိုက pre wedding ကို อัญจอยได้แล้วธุชิงดิบริวาร์เดนไลน์มาเลยปัสั่นตลอดๆฉาลงได้บาลเลยโหซีก้องๆนี่เอ้อโก้โก้สเกลเลเวลหมูดิတော့ตาลลงได้บ่เนาะบาเปิ๊ดซอโหเนี่ยต้ายมิงลาซาวเนี่ยหนูนี่ရှိတယ်ဗျာเนี่ยต้ายมิงลาซาวတယ်ล่ะเนี่ยต้ายอစ်อစ်တယ်မင်္ဂလာဆောင်เนี่ยหนูนี่ရှိတယ်เอ้อအဲ့လိုမျိုးဗောเนาะเนี่ยတ้ายပြန်ဆောင်ရတော့မဟုတ်ဆိုတော့အဲ့လိုမျိုးหนูนี่ရှိတယ်အဲ့တော့အများတိုင်းကိုယ့်ရဲ့က స్ట မာကမပြတ်ဘူးဗောเนาะဆိုတော့အိုင်ไลน์นี่แหละကောင်းပါတယ် नंबर 5ကຈະတော့လန်စကိတ်ဓာတ်ပုံဆရာဗောเนาะ So, landscape photographer တယောက်နေနဲ့ဘယ်လိုမျိုးပတ်စံရှားမှာလဲဆိုတော့မြန်မာနိုင်ငံမှာတော့တိတ်ပြီးတော့ရှားလို့မလွယ်ဘူးပေါ့เนาะကျွန်တော်တည်တည်လောက်ပေါ့ဘာလို့လဲဆိုတော့ဘယ်သူမှတော့ landscape photographer တီးတွားပြီးတော့ landscape ဝေချင်တို့ပါပါညာအဲ့လိုရှားတော့ရှားတယ်ဗျာတဲ့လားဟိုကိုကအရင်ဂျွတ်ထနေမှာဒါအဲ့လိုဖြစ်ရင်ဖြစ်နေမှာဒါပေမဲ့ကိုကဝါသနာပါတဲ့ landscape photographer ဆိုလို့ရှိရင်တော့များသောအဖြစ်တော့အိတ်ဆိုက်ရတာများနေပေါ့เนาะ ဒါပေအကောဘိုင်လုံးလေးရလဲဆိုတော့ဗောနော်ဒီတိုး company ကြီးလေးဗောနော်တိုး company ဖြစ်ဖြစ် tourism boat တွေဖြစ်ဖြစ်အဲ့လိုမျိုးတို့နဲ့ချိန်ပြီးတော့အဲဘယ်မျိုးရဲ့ဘယ်အလှဗောနော်အဲ့လိုမျိုးညကျွန်တော်တို့လိုက်ရိုက်ပြီးတော့ document လုပ်ပြီးပြီးတော့ဟိုတို့ကျွန်တော် license fee ပြန်ပြီးပြန်တောင်းတာဗောနော်အဲ့လိုမျိုးတို့တို့အတွက်လိုက်ရိုက်ပြီးတာဗောနော်အဲ့လိုမျိုး landscape photograph တွေအတွက်လည်းအနည်းနဲ့တော့ပတ်စံရှာလေးရပါတယ်။ Okay နောက်တစ်ခါကျတော့ Victoria ဗောနော် Victoria ကျတော့အဲ့လိုမျိုးဟိုဘယ်လိုပြောမလဲအလှ အုံးပါဒါပေမဲ့အဲ့လိုစင်ပြီးတော့ပေါ့เนาะဟိုတခုခုရဲ့အမအခြေအနေတခုခုရဲ့စတိုရီတခုခုကိုပေါ်ပြီးတော့ကိုကနည်းနည်းစင်ပြီးရိုက်တဲ့ဟာတွေတော့များတယ်ပေါ့เนาะဒါပေမဲ့အဲ့လိုမျိုးစင်ရိုက်တဲ့ဟာတွေကလည်းအာဒီတူရီဇင်ဘုတ်တွေနဲ့ပါရင်လည်းဖြစ်ဖြစ်ပေါင်းပြီးတော့အဲ့လိုပတ်စံရှာလုံးရိုက်တဲ့နည်းတွေရှိတယ်အဲမဟုတ်တော့ရှင်ပီတိုရီယာအရင်ကျွမ်းတယ်လို့ရှင်ပြန်ွယ်တယ်ဝင်ပြန်လို့ရတယ်ပြန်ွယ်ပြန်ဝင်လို့ရှေ့ရောဆိုးရိုက်တဲ့လိုတွေလည်းအများကြီးပဲအာအဲ့ပီတိုရီယာမှာဆိုရင်မြန်မာနိုင်ငံကဟိုခဏခဏနိုင်လေးရှိတယ်ပေါ့เนาะဘာလို့ဆိုတော့မြန်မာရဲ့ကော်ချာကအဲ့ တစ်ကဘာလုံးထဲမှာနည်းနည်းလေးအဲ့လို2 2ဆက်နေရပါတော့မမြင်မှုတဲ့အရာလေးလေးရှိတယ်ဆိုတော့ဆိုတော့အဲ့လားလေးတွေရိုက်ပြရင်းနဲ့ပတ်သက်ချလာရပါလေ။ Okay ။အာနံပါတ်9နံပါတ်9က graduation တဲ့ပုံပေါ့မနော်။ဆိုတော့သူကလည်းဟို wedding လိုမျိုးပဲဒီဘွဲရတဲ့အချိန်ချင်တယ်ဘွဲရသည်ပေါ့ဗျာ။နှစ်တိုင်းဘွဲရနေတဲ့လူတွေရှိတယ်။ဆိုတော့အဲ့ဘွဲရသည်မှာဘွဲရတဲ့လူတွေကိုတစ်ပွင့်ရမျိုးလေးရရယ်။ဆိုတော့ဟိုနောက်ပိုင်းကတော့ဘွဲယူတဲ့ကိစ္စတွေပါရရင်အဲ့လိုမျိုးចောင်းနေမှာနည်းနည်းလေးအဲ့လို ລະວາຊິອົກແຮຫາໄດ້ບາညာຢູ່ຊິໄດ້ບໍຍາຕຶ້ມລະດັ່ງເມອັດລິດໂຫບາແພ່ພິョອະລໍອະປຽມາບ້ວຍປົ່ງນີ້ບາດີອັນລະມືຍາດຈີ່ນຸຊິລຸຊິຫຍແລອະກຣາຈູເອຊັນຕະປົ່ງນີ້ໂອຍັນໄດ້ຍະບາລະນະບັດຊິນະບັດຊິແອີເວັນໂຟໂຕບາອີເວັນໂຟໂຕບາໄດ້ໂຕນິຕາຍເນຍາຕາຍອ່ໄຊງຕາຍມາອີເວັນນີ້ອ່ເມຍຊິໄດ້ອ່າບໍມະນີນີ້ຍາບໍນໍອະລໍສະຕາຟປາຕີ້ໂຕບາລະ in drop ဖြစ်ဖြစ် auto ဖြစ်ဖြစ်အဲ့လိုမျိုးသုံးလို့ရတယ်ဆိုတော့အဲ့ဒီ event တွေကို live ရိုက်ပေးနိုင်မယ်ဆိုလို့ရှိရင်အဲပတ်စံချလာရပါလေကျွန်တော်အရင်ဆုံးကပေါ့နော်ကျွန်တော်စားထုတ်တော့လို့ဆိုတော့အဲ့လိုမျိုး event photo နဲ့နံပါတ်9မှာတစ်ခါတည်းပေါင်းပြလိုက်မယ်နော် event recap video ပေါ့နော်ဆိုတော့ highlight video လေးပေါ့ဆိုတော့အဲ့တော့ကဆိုလို့ရှိရင်အဲ့လိုမျိုးပွဲတွေအစ်စ်တွေအစ်စ်တွေအများကြီးရပြားဟို product က launch လုပ်လိုက်ပြန်ပြီဒီကအင်ဂျီကအစ်စ်အစ်စ်ထွက်လိုက်ပြန်ပြီဒီက product တခုကထပ်ပြီး launch လုပ်လိုက်ပြန်ပြီဆိုတော့အဲ့လိုမျိုး product အများကြီးပေါ့နော် product အစ်စ်အစ်စ်တွေ launch လုပ်တဲ့ အဲ့နောက်ပြီ contest, းတော့ကျွန်တော်ဆိုလို့ရှိရင်အရင်တော့ momo play ပေါ့เนาะရန်ကုန်မှာ momo play ဆိုတဲ့ဒီ arkza chain ပေါ့เนาะ franchise လိုမျိုးရှိနေတယ်ဆိုတော့ momo play ကလို့တမရပွဲတွေအားလုံးဒီကျွန်တော်ရိုက်ခဲ့တာပေါ့เนาะ98 98 99အဲ့လာဟာလာပတ်ချလိုက်ပါဆိုတော့သူတို့ရဲ့ event အကုန်လုံးကျွန်တော်ရိုက်ပြခဲ့တယ်ဆိုတော့အဲ့နီးနဲ့ကျွန်တော်ပတ်စံတော်တော်ရှားလို့ရိုက်ခဲ့ပါတယ်ပေါ့เนาะဆိုတော့အခုလည်း event တွေရှိနေပါတယ်ဆိုတော့ event line တွေမှာကိုက event photographer ဖြစ်ဖြစ် event videographer ဖြစ်ဖြစ်ဆက်ပြီးတော့အဲ့မှာပတ်စံရှားလို့ရရပါတယ် ပါလေးဆရာပါဘတ်ဒေးဖိုတိုပေါ့เนาะဆိုတော့ဒါကတော့ဟိုခုန event နဲ့လည်းဆင်တာပဲအဲ့လိုဘတ်ဒေးဖိုတိုတွေတော့ surprise လုပ်တာလိုပေါ့เนาะဟိုကောင်းတဲ့ကောင်းမလေးကို surprise တိုက်တာဘာညာဆိုလို့ရှိရင် photographer တွေ videographer တွေ nga ပါလေအာကျွန်တော်ဆိုလို့ရှိရင်ဟိုကျွန်တော်ဒီ background ပြောင်းမလာခင်တောင်းကအာကျွန်တော်ရဲ့အာ border တွေရောက်လိုပြောင်းအောင်ပေါ့เนาะသူရဲ့ surprise proposal လीပေါ့အဲ့လားလေးကျွန်တော် video သွားရိုက်ဖြစ်သေးတယ်ဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်အဲပတ်စတောင်းလေးရပါလေ Okay แล้วว่าซะเด่เบบี้โฟโต้ว่ะเออเว็ดดิ้งนี่บาร์เลပြီးွားရဲ့ဆိုတော့ကျိလေပါရတဲ့တော့เนาะဆိုတော့အဲ့ကြလို့ရှင့်ကလေးတွေရဲ့ဒီကလေးမွေးကင်းစပုံလေးတွေဗားလေးတွေကိုဒီမိဘတွေကတိတ်ထားခြင်းနဲ့ professional တွေနဲ့ရိုက်ခြင်းလို့ရှင့်ဒီ baby photo တွေရိုက်ပြီးတော့ပတ်သက်ရှားလေးရပါတယ်เนาะဆိုတော့ wedding မှာချိန်ထားပြီးလို့ရှင့် baby photo တွဲဗား discount ပေးရလို့ပါလို့ဗောเนาะအဲ့လိုယူလိမ်လို့စတဲ့ချိန်ချိန်ချိန်ဗောเนาะဆိုတော့နော်တင်းတင်းတင်းနေပတ်ဆိုင်ရရပါဗော ဆိုတော့ baby photo ရိုက်တာကြတော့ဟိုတတိထားဖို့လုပ်ရပါတော့နော် baby photo ဘလို့ရိုက်ရလဲဆိုတော့နီးလန်းနေတော့ရှိလေဟောအဲ့လို harsh flash တွေပါရမတော့ရောက်ပေါ့ဗျာဆိုတော့အလှတွေကတော့ကိုယ်ကထပ်ပြီးလိတ်လာပေါ့နော်ထပ်ပြီးလိတ်လာလို့ရှိရင်အလှတွေမှာထပ်ပြီးတော့ပတ်စံရှာလေးရပါတယ်နောက်တစ်ခုကခြောက်တော့ pet photo ပါ pet photo ကဒီဟိုချိုးတဲ့ကြတော့ကလေးမွေးမယ့်နဲ့ pet တွေမွေးရလीဆိုတော့ကျွန်တော်ပထမအောင်ဆုံးစာရိုက်ဖြစ်တဲ့ကျွန်တော်ရဲ့ပထမအောင်ဆုံးပထမအောင်ဆုံး client ကြတော့အဟွာ တပ်ပါပါတော့ကောပာကိုကျွန်တော်ရိုက်ပြီးခဲ့တာအဲ့ကောပာနဲ့မလောင်ကြည့်နေပြီဘယ်သူလဲဆိုတော့အဲပြောရင်ကောင်းအောင်ပြောရအောင်လားအဲ့ကောပာကြည့်နေချိန်ကျွန်တော်အောက်မှာ comment မှန်ခင်ပေးပါအဲ့ကောပာဒီဒီ episode ကြည့်ရသလိုရှိနေပါတော့ဆိုတော့အဲဆိုတော့အဲ့လားပဏမ client ပေါ့နော်သူတဲ့ client ခြာတော့ကျွန်တော်ဒီ pet photo ထားရိုက်တာဟိုအဲ့ဒီကျွန်တော်တငယ်ချင်းတယောက်ပဲသူကအဲ့လိုမျိုးဟို pet တွေမွေးရကြတယ်ပေါ့နော်ခွေးတွေကြောင်တွေမွေးရကြတယ်ဆိုတော့အဲ့ခွေးတွေ ကျွန်တော်မမခွေးလာမသိနော that that have, so, really ်ဟုတ်တယ်ခွေးတွေဟုတ်တယ်အဲ့တော့ကျွန်တော်အဲ့လိုတဏီယာကန်တော်ကြီးမှာလာမသိအဲ့လိုမျိုးသူနဲ့ပတ်ဖိုတိုသွားရိုက်ပြလာပါဘောနော်ဆိုတော့အဲ့လိုမျိုးနဲ့ပတ်စံချက်လေးရပါလေလာပါစတော့ဖူးမဲနျူးပါအဲ့တော့ restaurant အသစ်တေဖွင့်နိုင်ဖူးမဲနျူးနှိုးလေပါနော်အသစ်ဖွင့်ရနေမကပါဘူးအဟောင်းနေမှာလဲအဲ့လိုမျိုးဖူးမဲနျူးကလက်ခင်းတာကြာပြီဆိုလို့ရှိရင်အသစ်တွေပြန်ရိုက်ဖြစ်တယ်တို့မဟုတ် dish အသစ်ထွက်လာပြန်ဆိုရင်အသစ်တွေသွားရိုက်ဖြစ်တယ်ဘောနော်ဆိုတော့ဒီ restaurant နိကိုလိုက်ပြီးတော့ချိန်ပါကိုကိုတွားနေじゃ ဆိုင်နေရှိမှာပါဗျာကော်ဖီဆိုင်နေရှိမယ်အဲအဲ့လိုမျိုးထမင်းဆိုင်နေပါညာလေပေါ့ဗျာအဲ့ဆိုင်နေမှာသူရဲ့မယ်နူးတွေကဓပုံတွေပါမမိုက်ရုံသလိုရှိရင်ဟောကိုကဓပုံချားသလိုရှိရင်ကျွန်တော်ကတော့ဒီလိုဒီလိုပါထိုင်ထိုင်ကြီးပွေးခြင်းနဲ့တက်မလားဒီမယ်နူးတွေပို့ပြီးတက်တောင်းလာတောင်းကြီးပြေးမယ်ဘလိုဘလိုပါဆိုပြီးတော့ဟော project တွေကိုအဲ့လို pitch လုပ်လို့ရပါနော်ဆိုတော့အရင်နည်းပတ်စံချားလို့ရပါတယ်ဆိုတော့နံပါတ်4ရက်ကျတော့ food videography ပါအဲ့တော့ဓပုံမဲမကောက်ဘောနော် restaurant အော်မညူနေမှာကောက်အဖို့ဗီဒီယိုတွေလည်းရိုက်ပြီးတော့ပတ်စံရှာလို့ရတယ်ဆိုတော့ကိုကကိုပေါ့ဟင်းချက်တက်တယ်ဆိုလို့ရှိရင်လဲကိုပေါ့ဟင်းချက်နီးနေဒီပေါ့နော်အိမ်မှာဘယ်အနေနဲ့ဘယ်လိုတွေထည့်ပါဘာဘယ်လိုထည့်ပါဆိုပြီးတော့ရိုက်ပြီးတော့အဲ့လိုမျိုးပတ်စံရှာမယ်ဆိုလို့ရှိရင်လဲရတယ်ဒါပေမဲ့သူများအဲ့လိုချက်တက်တဲ့တူတရားကိုရိုက်ပေးမယ်ဆိုလို့ရှိရင်လဲရတယ်ဘို့ဒီအစားအသောက်တခုရဲ့ဟိုကြော်ညာဆန်ဆန်ပေါ့နော်စီနီမတက်ဟန်ဒယ်ဘီရိုးအဲ့လိုမျိုးပေါ့အဲ့လိုမျိုးဆန်ဆန်နဲ့အဖို့ဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်လဲဒါမာကတ်ပတ်စံရှာလို့ရပါတယ် နပါတ်၅ကတော့ကားဖိုတိုပါဆိုတော့အဲကိုအတိ၄ထဲမှာအဲ့လိုမျိုးကားအကောင်းစားကြီးတွေဝယ်ပြီးစီးတဲ့လူတွေပေါ့နော်အဲ့လိုမျိုးရှိရဆိုလို့ရှိရင်တို့လည်းအဲ့လိုကားအကောင်းစားတွေစီးရဆိုရှင်တော့ဒီကားကိုတော့ကိုယ်ကတော့ပြချင်တာပေါ့နော်ကြွားချင်မှာပေါ့ဆိုတော့အဲ့လိုမျိုးတွေ့ဆိုလို့ရှိရင်ကားတွေကိုကားဓာတ်ပုံကောင်းကောင်းရိုက်ပြလေရတယ်ကားနဲ့လူနဲ့တွဲပြီးဓာတ်ပုံရိုက်ပြလေရမယ်အဲတုံးမဟုတ်အဲ့လိုကားရီဆယ်လာတွေဖြစ်ဖြစ်ကားဝယ်စားတွေဘာညာပေါ့ဗျာတင်လာအဲ့လိုဟိုသူများအဲ့လိုမျိုးဖုန်းအစုံလေးညိုက်ပြတော့ ပုံတင <t myst icism> ်တာလည်းဆားလို့ရှိရင်တော့ကားအကောင်းစားဆိုလို့ရှိရင်တော့ကင်မရာကောင်းကောင်းတဲ့အဲအဲ့လို professional တဲ့ယောက်ကိုရိုက်ခိုင်းမယ်ဆိုလို့ရှိရင်ကားပုံကြီးလှတယ်ဗောနော်ဆိုတော့ကိုကအဲ့ဒီပိုင်းမှာ specialize ဆန်တယ်ဆိုရှင်ပဆိုင်ဆက်လုပ်ရပါတယ် Okay နောက်တစ်ခါ Real Estate Photo ဆိုတော့အိမ်ကန်နေဆိုလို့ရှိရင်လေဗောနော်အကျွန်တော်အရင်တော့ဆိုချင်ကျွန်တော် Real Estate ဓပုံတွေဗီဒီယိုတွေကျွန်တော်လိုက်ရိုက်ပေးတယ်အဲ့တော့အဲ့လိုဟိုတယ်ဖွင့်ပွဲဗောနော်ဟောဇွဲကပင်อ่ะဟိုတယ်တစ်ခု ນະ મેજી હોટેલ တခုအဲ့ဒါကျွန်တော်ရက်ခဲ့ပြည်လေဘောเนาะဆိုတော့ဒါကတော့ဟိုတယ်ဖွင့်ပွဲပေါ့ဗျာ event ကဟို real estate နဲ့ပါတာဘောเนาะဟိုတယ်နဲ့ဆိုတော့ຕໍ່ပြီးတော့ဟို construction တကူဘောเนาะအဲ့လိုဟို condo တကူအစ်အဖွင့်တာကျွန်တော်အဲ့ interior ຫାတွေကိုကျွန်တော်ဓမ္မုံသွားရက်ပြည်မှုနဲ့ဖီလိုသွားရက်ပြည်မှုလေဆိုတော့ real estate photo video ကတော်တော်လေးအပတ်စံရပါတယ် โอเคနောက်တစ်ခါကျတော့ online shopping product ပေါ့เนาะအဲ့တော့ကိုက online shopping လ so, ုံးတတ်တဲ့လူဆိုလို့ရှိရင်တော့မဟုတ်ကိုတကယ်ကျင်လားမှာ online shopping လုံးနေလို့တရားရောက်ရှိရဲ့ဆိုလို့ရှိရင်ရှိတော့ရှိမှာပါအခုနောက်ပိုင်း online shopping အများကြီးတက်လာပြီဆိုတော့အဲ့ online shopping နေအများကြီးအဲထဲမှာဒီ shop ရဲ့ဓာတ်ပုံတွေဟိုတင်ရ shop တွေမတူအောင်ကိုကဖန်တီးပေးနိုင်တယ် prop တွေနဲ့တင်ချာလုပ်ပေးနိုင်မယ်ပြီးတော့ edit တွေမှာဒီလိုဟိုလိုအပ်မဲ့လှတာဗတာတွေတွေလုပ်ပေးနိုင်မယ်ဆိုလို့ရှိရင်အဲ့ဒီ small business တွေကကိုယ်ခေါ်มาပဲမဟုတ်လို့ရှိရင်ကိုကိုယ်တိုင်းလုပ်မယ်ဆိုလို့ရှိရင်လည်းအဲ့ဒါတွေကိုရိုက်ပြီးတော့ ပတ်စံရ <laughs> ှောက <laughs> okay, ်လ okay, ေးရပါတယ်။အာမော်လုံးရင်ခဏတပ်။အိုကေပြရအောင်။အော်အိုကေဆက်ဝင်ပြရအောင်။နံပါတ်6ကဘာလဲဆိုတော့ jewelry photo ပါ။အဲ့တော့ကိုကအရှွေဆိုင်နေနဲ့တိ့မဲ့ဆိုလို့ရှင်ပါတော့။ဒါမှမဟုတ်ရှွေဆိုင်နေနဲ့မတိ့အောင်ကောရဲ့ portfolio တခုပေါ့နော်။ရှွေတဲ့ပစ္စည်းတွေစိတ်နဲ့ပစ္စည်းတွေကိုလည်းနေနဲ့ပြရိုက်တက်ပြီးဆိုလို့ရှင်။ရိုက်ပြီးလို့ရှင်ရှွေဆိုင်တော့တွားပြီး approach လုပ်လို့ရတယ်။အဲပြီးတော့ဟို approach လောက်ဒီတော့ရှိုင်းမယ်ဆိုတော့ပြောကြည့်ပါတော့ဆိုတော့ jewelry တွေကလည်းအမြဲအစ်အစ်တွေဖြစ်နေတဲ့အတွက်ဒီ jewelry တွေကို specialize လုပ်ပြီးတော့ကိုယ်ကရိုက်နိုင်မယ်ဆိုလို့ရှင်အာကိုယ်အလုပ်တွေအမြဲမပြတ်ပဲရနိုင်မယ်ပေါ့နော်ဆိုတော့ jewelry photo ကတော့ရရတာခက်တယ်ဘာဖြစ်လို့ဆိုတော့ဒီ white balance တွေ color တွေကအရင်အရင်ဆက်လက်ဖြစ်တယ်ပေါ့နော်။နက်နေလိပြောင်းရအောင်ねရွှေရွှေရောင်မဟုတ်တော့ဘူးဆိုလို့ရှင်တွားပြီပေါ့နော်။ဆိုတော့အဲ့လိုမျိုးအချက်တွေများရှိတယ်ပြီးတော့ဟိုအသေးစိတ်အนูစိတ်တွေရိုက်တဲ့ဟာတွေလည်းရှိတယ်ဆိုတော့အဲ့လားပိုင်းတွေလေ့လာမယ်ဆိုလို့ရှင် jewelry photo မှာပြဆက်ချက်လုပ်ရပါတယ်။နောက်ဘက်16 macro photo ပါ။ဆိုတော့ jewelry နဲ့လည်းဆင်တယ်။ဒါပေမဲ့ macro ပေါ့เนาะ။ဆိုတော့ macro မှာကြာတော့ဒီစိန်သေးပစ္စည်းတွေ၊ရွှေသေးပစ္စည်းတွေအပြင်တခြားဗားရိရှိအောင်လည်းဆိုတော့အဲ့လိုမျိုးမပြောတော့ကြပါဘူး။အဲ့လိုအသေးစိတ်လေးတွေလုံမဲ့ဟို photography အာနေရာတွေရှိမယ်ပေါ့เนาะ။ဆိုတော့အဲ့ကြလို့ရှိရင်ကျွန်တော် macro lens လည်းရှိရဆိုတော့ရှိရင်ဒီ macro photo ရိုက်ပြီးတော့ ပတ်စံချရလုပ်ရပါတယ်ဆိုတော့မက်ခရိုမှာလည်းပညာရမ်းပါတယ်အဲ့လို try pod တွေရော PC တွေရောထောက်ခု PC တွေပါညအစုံပဲဗျာ focus stacking တွေပါတယ်အဲ့လားကြီးကြောင်းတော့တည်ရမယ်ဆိုတော့အဲ့လားတည်ပြီဆိုလို့ရှိရင်မိုက်ခရိုဖိုတိုဂ ிரா ဖီနဲ့ပတ်စံချရလုပ်ရပါတယ်နံပါတ်20 commercial photo တွေပေါ့နော်ဆိုတော့ commercial photo ဆိုတာကြော်ညာဓာတ်ပုံတွေပေါ့ဆိုတော့ကျွန်တော် plan သွားနေရင်တွေ့နေမဲ့ဓာတ်ပုံတွေဗျာကြော်ညာတွေဘေးပုတ်တွေမှာကပ်ထားတဲ့ဟာတွေဒါတွေကကျွန်တော် commercial photo လို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့အဲ့ဒီ commercial ကြော်ညာပုံတွေကိုရိုက်တတ်မှာဆိုလို့ရှိရင် postcss share ရပါတယ်ဆိုတော့ commercial မှာပတ်စတော်တော်လေးရှားလို့ရတယ်အာ commercial ရိုက်တဲ့ဘုကလည်းဟို equipment တွေ crew တွေအဲ့လိုမျိုးဟို knowledge တွေကလိုတယ်ပေါ့เนาะဆိုတော့ commercial မှာ commercial ကတော့ပတ်စတော်တော်များများရတယ်ပေါ့เนาะဆိုတော့ဒိတ်ဆန်စီအားလုံးကဒီ commercial photo တွေလိုချင်တာအဲ့တော့ကိုက commercial photographer တယောက်လုံးမယ်ဆိုလို့ရှိရင်ကွပါတယ် အဲ့တော့ခေါင်းကြတဲ့ studio portrait ပေါ့နော်နံပါတ်27ဆိုတော့ studio portrait ရိုက်တတ်မယ်ဆိုလို့ရှိရင်လည်းအကွာပတ်ဆက်ရှာလေးရပါပဲ။ဘာဖြစ်ဆိုတော့ဒီခုန commercial နဲ့ဆင်နေမှာပေါ့နော်။ဟို studio လေ commercial အနေ Commercial နဲ့ studio အထက်မှာရိုက်လို့ရတယ်ပေါ့နော်။ဆိုတော့ studio အထက်မှာလည်းအဲ့လိုမျိုးဟိုကျွန်တော်တို့ຖ້າပါတော့အဲ့လိုဟို makeup ပြစီးတို့ဓာတ်လို့အဲ့လိုမျိုးအတဲ့တဲ့တွေပေါ့နော်။အဲ့လို product အတဲ့တွေလော့ထားဆိုလို့ရှိရင် studio တွေတော့မရိုက်မဲတော့မဟုတ်ဟိုလည်းဟို e sport player profile တွေပါတည်မလားအဲ့လိုမျိုးအတဲ့တွေရိုက်မယ်ဆိုလို့ရှိရင်လည်းဒါ studio အထက်မှာရိုက်ရမှာဆိုတော့ studio portrait တွေအတတ်မှာဆိုလို့ရှိရင် ကျွန်တော်ရရပါလေ။တော့သနစ်ကကြတော့ product photo ပါ။ဆိုတော့ကျွန်တော်ဆွမ်းနပြောခက်လို့ပဲဒီ online shopping မှာတင်တဲ့ဓာတ်ပုံလိုမျိုးမျိုးစားအပြင်ပေါ့နော်။ကိုကတကယ် product photography line ကိုတွားမယ်ဆိုလို့ရှိရင်အဲအခု company တွေကအစ်ထွက်တဲ့ပစ္စည်းတွေ product တွေပေါ့နော်။အလှလေးကိုဟိုဒီ company တို့ချင်းတဲ့ concept တွေအတိုင်းရိုက်ပေးနိုင်မယ်ဆိုလို့ရှိရင်ဒါပတ်သက်ချောက်လိုက်ရပါမယ်။ဆိုတော့ဒါက studio ထဲမှာလည်းဖြစ်နိုင်တယ် outdoor studio လည်းဖြစ်နိုင်တယ်။ဒါပေမဲ့အဓိကတော့ product ရဲ့ပုံလေးပေါ့နော်။ဆိုတော့ product ကဈေးကြီးတဲ့ product luxury product ဖြစ်လေပို့ပြီးတော့ charge လုပ်လို့ရရလေးလीပေါ့เนาะနောက်တစ်ခုကကြတော့ social post photo ပေါ့เนาะနံပါတ်23ဆိုတော့ social post photo ကြတော့ဘယ်လိုမျိုးလဲဆိုတော့အခုနောက်ပိုင်း influencer တွေရှိမှာပဲဗလော့ဂါတွေရှိမှာပေါ့ဗျာဆိုတော့သူတို့ကအဲ့လိုမျိုးပွဲတက်ပုံလေးတွေလို့ပါတော့တင်မလားအဲ့လိုမျိုးပုံနေဆိုတော့ရှင်သူတို့ကပွဲတက်လို့ရှင်ဓာတ်ပုံလေးလေလိုချင်တယ်အဲကြာရင်ကိုယ်ကပွဲတက်ဓာတ်ပုံအတွမ်းလိုက်ရိုက်ပေးတာလို့ပါတော့ပေါ့เนาะသူတို့ social မှာတင်ဖို့ post လေးတွေအဲ့လိုမျိုး post လေးတွေကိုရိုက်ကြတင်မှာဆိုတော့ရှင် social post ပြပေးတဲ့ service တွေပြီးပြီးတော့ပတ်စံရှာလို့ရပါတယ်။နံပါတ်24ရကြာတော့ corporate headshot ပါ။ဆိုတော့ကိုကအဲ start.studio light in လေးပါလေးနားလည်မှုတော့လုပ်ရပါတော့နော်။ဆိုတော့အဲ့လာသိပြီဆိုလို့ရှိရင် corporate headshot လေးလိုက်ရိုက်ပြလို့ရတယ်။အဲဘလိုမျိုးလဲဆိုတော့ဟို company တွေမှာဘောနော company အချင်းတွေမှာဆိုလို့ရှိရင်သူကဒီသူရဲ့ staff member ပဲရှိမှာသူရဲ့ employee တွေရှိမှာဆိုတော့ employee တွေကို category ကြီးလိုက်အဲ့လိုလောက်တာဘောနောဟိုထပ်ပါတော့ဒီ organization တစ်ခုရဲ့မှာရှိတဲ့လူတွေကို ကျွန်တော် headshot တွေပေါ့နော်ကျွန်တော် headshot တွေညက်ပြေးလက်အာ service တွေပြီးလို့ရတယ်ဆိုတော့ company တစ်ခုလုံးမှာအယောက်ဗဏ္ဍာရရှိလေပေါ့နော်50ရှိမှာ100ရှိမှာအဲ့ဒါဆိုရင်အားလုံးကို headshot လိုက်ရိုက်ပြေးလို့ရတယ်ပြီးလို့ရှင့်အဲ့လားကိုတခါတယ် charge လုပ်ပြေးလို့ charge လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါတွေကလည်း company နဲ့ချိတ်ထားမှာဆိုလို့ရှင့်ဒါဒီလိုမျိုးဟို company ကကို product တစ်ခုလာအပ်တက်ထားပါအောင်အဲ့လားတွေရိုက်ပြေးလို့ရှင့် or company headshot photo တွေရရွှေရှင်လားဆိုတော့ကိုက mark up ပေါ့နော်အဲ့လို sell ထက်လို့ရတယ်ပေါ့နော်ဆိုတော့ try ကြည့်လို့ရပါတယ်။925925တော့ gym နဲ့ fitness photo ပေါ့เนาะ။ဆိုတော့ကျွန်တော်ဒီ corporate headshot သဘောမျိုးပဲပေါ့เนาะ။ဒီ gym နဲ့ fitness တွေမှာဆိုလို့ရှိရင်လည်းတို့ကဒီဓာတ်ပုံကတို့တို့အရေးကြီးတယ်ပေါ့เนาะ။ဘာပဲဆိုတော့ဒီကာယဗလတက်မလားဒီ gym trainer တွေကဘလိုဘလိုတွေရှိပဲဆိုတော့ပြချင်တာ။ကျွန်တော်တို့ gym ကဘလိုဘလိုတန်တာဗာညာပေါ့เนาะ။ဆိုတော့အဲ့လိုမျိုးချိန်နေမှာဆိုလို့ရှိရင်ဒီ gym တွေကိုလည်းရိုက်လို့ရတယ်။ပြီးတော့ gym trainer တွေကိုလည်းရိုက်လို့ပြေးလို့ရတယ်။ပြီးတော့ဒီ gym ရဲ့ activity ဗာညာတွေပေါ့ဗျာ။အဲ့လားတွေပါလားရိုက်ပြေးလို့ရတယ်။ဆိုတော့အဲ့လားလေးပတ်ဆိုင်ရှာလို့ရပါတယ်။ တေ so, world, ာ့986မပြောခင်မှာကျွန်တော်ဂျာထဲမှာကြော်ညာလေးတခုဝင်ချင်တယ်ဗျာနော်အဲ့ဒါပါလဲဆိုတော့ကျွန်တော်ကင်မရာအကယ်ဒမီမှာတင်တန်းဆိုတာရှိတယ်အဲ့မှာကျွန်တော်ဒီ basic ကနေစပြီးတော့ advance တီးပါနော်ဓာတ်ပုံဘလိုရိုက်လဲဓာတ်ပုံဘလို edit လုပ်လဲ slide ဘလိုသုံးလဲအဲ့ဒါတွေပါသင်ပေးတဲ့အပြင် photoshop ကိုတက်ချင်တယ်ဆိုလို့ရှိရင်လည်း photoshop class ကိုပြီးတော့တက်တက်ဖွင့်လာတာရှိပါလေအဲ့ဒီပြင်ကျွန်တော်တို့ solo video creator course ဆိုလည်းတင်တန်းလည်းရှိပါလေဒီတင်တန်းမှာဂျာတော့ကျွန်တော်တို့ videography နဲ့ပတ်သက်ပြီးတော့ video ရိုက်တာကနေစပြီးတော့ edit လုပ်တဲ့အထိပြီးတော့ final cut နဲ့ editing colouring publishing အားလုံးအဆအဆောင်ကိုကျွန်တော်တင်ပြရဖြစ်ပါတယ်ဆိုတော့အဲ့ဒီ solo video creator တင်တဲ့ဟောတက်ပြီးသွားရင်ကျွန်တော်ကျွန်တော် page မှာတင်တဲ့မြာ video အားလုံးကိုရိုက်တက်သွားမဲ့ scale level တော့ရောက်မယ်ဗောနော်ဆိုတော့အဲ့ဒါနေစိတ်ဝင်စားရဲဆိုတော့ shift camera gallery မှာ page မှာစုံလန်းပြည့်ပြည့်လေးရပါတယ်โอเคနံပါတ်26အဲ့ဒါဘာလဲဆိုတော့ Lightroom preset တွေရောင်းတာဗောနော်ဆိုတော့ကိုယ့်ရဲ့ editing style အခုပြောလာမယ်ကိုကကိုယ့်ရဲ့ color တွေကလှတယ်ဘာညာဆိုတော့ shift Lightroom preset တွေနေလုတ်ပြီးတော့ ยาวတော့ရပါတယ်ဆိုတော့ကိုယ့်ရဲ့ photo edit တွေဖ ાળై ကြိုက်တယ်ဆိုလို့ရှိရင်ကြိုက်တဲ့လူတွေလေးဝေဝေွားပါလိမ့်မယ်เนาะဆိုတော့အဲ့လာလေးလုပ်နေရတယ်ဒါက29 video lat အဲ့တော့ line of price အတိုင်းပဲဒါကတော့ video တွေကိုယ့်ရဲ့ video မှာလည်း color grading တွေလှမယ်ဘာညာဆိုလို့ရှိရင်ဒီ video ရဲ့ LUT ပေါ့เนาะ lat တွေပေါ့เนาะအဲ့လာလေးကိုရောင်းပြီးတော့ပတ်သက်ခြားလို့ရပါတယ်ကဲနံပါတ်28ကတော့ print out ပေါ့เนาะအဲ့တော့ကိုယ့်ရဲ့ဓပုံတွေကໃຫင်ထားတဲ့အဲ catalog တွေရှိမယ်ကိုအတဲဆုံးဓပုံတွေရှိမယ်အဲ့လာကိုလူကြီးတွေအကြိုက်ကြိုက်ဆိုလို့ရှိရင်ဒီဟာလေးကို print out လုပ်ပြီးတော့ ရှောင်းလို့ရပါ။နှစ်ပိုင်းနဲ့၁၉ကကျတော့အာတစ်စ်ပေါ်ဖိုလီယိုပေါ့နော်။ဆိုတော့တခြားအာတစ်စ်တွေလည်းကိုကပောင်းပြီးတော့ပေါ်ဖိုလီယိုလောက်ရင်လည်းအဲပတ်စံရှားမယ်ဆိုလို့ရှိရင်ရပါတယ်။ဥပမာမိတ်ကပ်အာတစ်စ်တဲ့ရပေါ့နော်။မိတ်ကပ်အာတစ်စ်တစ်ဦးလောက်ထားတဲ့မိတ်ကပ်အာတစ်စ်ရဲ့ပေါ်ဖိုလီယိုအနေနဲ့လိုချင်တယ်ဆိုလို့ရှိရင်ကိုကထပ်ပုံတွားရပြေးပြီးတော့အဲ့လိုမျိုးပတ်စံယူလို့ရတယ်။ဒါတို့မဟုတ်ဒါကတော့တော်တော်များများကျတော့နာလက်မှုနဲ့အဲ့လိုမျိုးအပြဲအလံပေါ့နော်။ပေါ်ဖိုလီယိုဟို GIF and Deck နဲ့အဲ့လိုမျိုးပေါ်ဖိုလီယိုစောက်ကြရလည်းရှိတယ်ပေါ့နော်။ဒါပေမဲ့ပတ်စံ charge လောက်မယ်ဆိုလို့ရှိ okay number 30จ้ะเนาะ camera tutorial training เนาะเนาะဆိုတော့ဒါကတော့ကျွန်တော်လုပ်တဲ့นี้တလန်ထဲမှာပါတယ်ဗောနော်ဆိုတော့ကျွန်တော် camera အเจ้าတည်ရဲ့ဆိုတော့ကျွန်တော် camera နဲ့ပတ်သက်တဲ့ tutorial training ကျွန်တော်ပေးတယ်ဆိုတော့ tutorial จ้ะတော့ကျွန်တော် facebook မှာတင်တာ youtube မှာတင်တာจ้ะတော့ free ဗောနော်ဒါပေမဲ့တခြားသောအခြေအနေမှာဆိုလို့ရှိရင်တခြားသောเจ้าတားတွေကကျွန်တော်လည်းအဲ့လိုမျိုးအနီးကပ်အသေးစိတ် one on one နဲ့သင်ချင်တယ်ဆိုလို့ရှိရင်ကျွန်တော် camera training မှာ live လုပ်ပေးလို့ရတယ်အဲ့ကြလို့ရှိရင်ကျွန်တော်ပတ်ဆိုင်ကြည့်ပြီးတော့ကျွန်တော်တင်ပြပါတယ် အဲ့တော့ကျွန်တော်တို့လည်းဒီလိုအဲ့လိုကင်မရာထရိနင်းသင်နေတာကိုတတ်ချင်တယ်အကျွန်တော်နဲ့1 on 1 session နဲ့သင်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Messenger မှာလာပြီးတော့ဆက်သွင်းလို့ရပါတယ်။ Okay နံပါတ်31နံပါတ်31ကကျတော့ travel photo ကို guide လုပ်ပေးတာပေါ့နော်။ဆိုတော့ကိုကအဲ့လိုမျိုးရန်ကုန်သားလို봐လို့တော့မဟုတ်ပဲနဲ့အဲ့လိုမျိုးဟိုလှတဲ့နေရာဒီမှာနေတဲ့လူပေါ့ဗျာ။ဥမာကလောလို봐လို့ပေါ့သိမလား။အဲ့တော့ကိုကကလောမှာနေတဲ့လူကလောလေကျွမ်းတဲ့နေရာတွေမျိုးစုံကျွမ်းတယ်ဆိုလို့ရှိရင်အဲ့မှာ photo guide အနေနဲ့လုံလို့ရပါတယ်။ဆိုတော့ ကျွန်တော်တို့လည်းမျိုးရံကုန်ရနေပြီးတော့ဘာမှမသိတဲ့လူတွေကတက်လာပြီးတော့အဲ့လိုမျိုးမိတ်ဆက်ကျွန်တော်တို့လည်းချိန်ပြီးတော့ဗောနော်ဘယ်ချိန်ဒီမှာကျတော့လူတွေညနေနဲ့လှတယ်ဘယ်လိုချိန်ကြလို့ရှိရင်နေ့ညမှာလှတယ်ဒါလေးကိုကိုကအဲ့ Information တိထားမိဆုံးရှိရင်အဲ့ Information ကို Guide အနေနဲ့လုပ်ပေးပြီးတော့ပြန်ရောက်ပြီးတော့ပတ်သက်ချရလုပ်ရပါတယ်။နံပါတ်32ကကျတော့ documentary ရိုက်တာပေါ့နော်။ဆိုတော့ documentary ရိုက်တာဆိုဓာတ်ပုံလည်းဖြစ်နိုင်တယ်ဗီဒီယိုလည်းဖြစ်နိုင်တယ်။အဲဒီကတော့အလှကျောနည်းနည်းအဲဘယ်လိုပြောမလဲ အစာပိーーုင်ーーーးတေドドာ့ပတ်စံချရတာထပ်တယ်ဗောနော်ဒါပေမဲ့အဲ့လိリリုမျိုး organization เนี่ยချက်မိပါရင်တော့မျိုး NGO တွေပိုင်းနဲ့အဲ့လိုမျိုးပေါင်းပြီးတော့ချက်မိပါမယ်ဆိုတော့ရှင်အဲ့ဒါနဲ့ပြီးတော့ documentary photographer တယောက်အနေနဲ့ပတ်စံချလို့ရပါတယ်နံပါတ်33မှာကျတော့ news journalist ဗောနော်အဲ့တော့ကိုက journalist လျောက်ဆိုလို့ရှင်တော့ကိုရဲ့အဲဌာပေါင်းက news channel တွေမှာဆိုလို့ရှင် news channel တွေကကိုကိုရဲ့ဌာပေါင်းကိုပတ်စံပေးပြီးတော့ဝင်ရမှာဗောနော်ဆိုတော့အဲ့လိုနည်းနဲ့ပတ်စံချလို့ရပါတယ်ဒါပေမဲ့အခုနောက်ပိုင်းကတော့ journalist ကလည်းနည်းနည်းတော့အနည်းရှိတာဗောနော်နံပါတ်34 အဲ့ဒါကျတော့ vloger ပါဆိုတော့ကျွန်တော်ဘယ်ပါ့နော်အဲ့တော့ vlogger လုပ်လို့ရှိရင်ပတ်စံဘယ်လိုရလဲဆိုတော့ဒီကြီးတဲ့လူတွေရတယ်တောင်းတာမဟုတ်ဘူးဒါပေမဲ့ကြီးတဲ့လူတွေမြမြအောင်ဆူထားမယ်ပြလို့ရှိရင်ကိုက follower တလူပေါ့နော် follower တခုရလာပြီဆိုလို့ရှိရင်အဲကိုရဲ့ကိုရဲ့ post တွေကိုလည်းလူတွေက accept လုပ်လာပြီဆိုလို့ရှိရင်အဲ့မှာကြော်ညာလေးဗားလေးကပ်ပြီးတော့တခြား brand တွေတခြား business တွေကကြော်ညာလေးဗားယူပြီးတော့အဲ့မှာကြော်ညာပြန်လုပ်ပြီးတော့ပတ်စံရှာလေးရပါမယ်ဗောနော်ဆိုတော့ကျွန်တော်တို့အားကျတော့ကျွန်တော်အဲ့လိုမျိုးကျွန်တော်ရဲ့ video တွေအရှင်ပါမဆိုင်တဲ့ ကျွန်တော်ညာတခြားမဆိုင်တဲ့ brand မျိုးအဲ့လိုမျိုးထဲရじゃကျွန်တော်ကတော့ထည့်လို့မရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော် product တွေဘာတွေတခုပေးမယ်အဲ့လားတွေ feature လုပ်ပေးဖို့ဘာညာဆိုရင်တော့ကျွန်တော်ပတ်စံတခု charge လုပ်ပြီးတော့ကျွန်တော်လုပ်ပေးပါမယ်။ဒါပေမဲ့35ကဂျာတော့ YouTube essence video ပေါ့နော်ဆိုတော့ဒါကတော့ monetization နဲ့ပတ်သက်ပါလေ YouTube မှာလည်းရှိတယ် Facebook မှာလည်းအဲ့လို monetization ရှိတယ်ပေါ့နော်ဆိုတော့ဒါကတော့ဟိုကိုကတော့ follower တခုခုရှိရမယ်ပြီးတော့ကိုယ့်ရဲ့ video တွေအများကြီးနိုင်မယ်ဆိုလို့ရှိရင် YouTube ကနေမျိုးပတ်စံရှာလို့ရတယ်။ဒါပေမဲ့အဲ့ပါကတော့အရန်အများကြီးတော့မမှတ်ထားပါနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခု YouTube မှာဟို ဟုတ်ပါလား subscribe ဟာ300ကျော်ကျော်လောက်ရှိပါတော့300ကျော်လောက်ရှိတော့မှဒလာ20 3000လောက်မရဘူးညာဆိုတော့ဘာမှတော့မရဘူးဘောနော်ဒါမဲ့ဟို site income နဲ့တစ်ခုတော့ရရတယ်ပြီးတော့နောက်ပိုင်းကိုကြိုးစားရမယ်ဆိုလို့ရှင်တော့တစ်ဖြည်းဖြည်းနဲ့တော့မြားလာဖို့တော့ရှိပါတယ်ဆိုတော့ဒါကတော့စကလည်းရတယ်မလားဟို follower dong နဲ့တက်ပြီးတော့ dong နဲ့ပတ်သက်နေရမယ် click ထိုင်ခေါင်းပြီးပတ်သက်ရမယ်ဆိုတော့တိတ်တော့မလွယ်ဘူးနော်ဒါမဲ့ဟို site income ခုနည်းနဲ့ပတ်သက်ချာရမယ်ဆိုလို့ရှင်တော့ရပါတယ်ဟမလဲဒါပဲပြောရောက်ပါလေ36 ဘာတုံး၆ er ကျတော့ short content video creator ပေါ့เนาะဆိုတော့ short တွေ yay တက်တယ်ဆိုလို့ရှိရင်ကိုကအဲ့လာနေ video ကို yay ပြီးတော့ပတ်စံရှာလို့ရပါတယ်ဆိုတော့ short content လေ so ာက so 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 ်ပါလဲဆိုတော့ YouTube မှာလည်းဖြစ်နိုင်တယ် Facebook မှာလည်းဖြစ်နိုင်တယ် TikTok မှာလည်းဖြစ်နိုင်တယ်ဆိုတော့အဲ့လိုမျိုး short content တွေကိုက viral ဖြစ်တဲ့နည်းတွေ yay တက်တယ်ဆိုလို့ရှိရင်ကိုကကို following တခုရှာပြီးတော့အပတ်စံရှာမှန်းဆိုလို့ရှိရင်လည်းရတယ်ဗောနော်ဟို brand တွေချက်ပြီးတော့ brand ရဲ့ product တွေကိုကြော်ငြာပေးမှပတ်စံယူဗောနော်ဆိုတော့အဲ့လိုမျိုးနည်းလေးလုပ်ချင်တယ်ဆိုလို့ရှိရင်ရတယ်တော့မဟုတ်ဟိုကိုက အဲ့လိုမျိုးကိုယ်ရည်မျက်နှာကြီးမှာပေါ်ချင်အောင်ပေါ့နော်ဒါပေမဲ့သူများကိုယ်ကရိုက်တတ်တဲ့ skill ရှိရသလိုရှင်းတခြား influencer တွေကိုတွားပြီးတော့အာတို့တွေအတွက် short တွေပါလေရိုက်ရင်းနဲ့ပတ်စံချရလုပ်ရပါလေ။ဒါမဲ့ 30k နံပါတ် 30k ကျလာ podcast တွေပေါ့နော်ကျွန်တော်အခုလုပ်နေတာပါပေါ့နော်ကျွန်တော်အဲ့လို podcast တွေပြောရင်းနဲ့အာပတ်စံချရလုပ်ရမယ်ပေါ့နော်။ဒါမဲ့ကျွန်တော်ရဲ့ podcast ဟာတော့အခုမှအစဖြစ်တဲ့အတွက်ပတ်စံမှတော့မပြရဘူးပေါ့နော်။ဒါမဲ့ဖြည်းဖြည်းနဲ့ကြရလို့ရှိရင် YouTube မှာရော Facebook မှာရောဆိုရှင်ဒီ ad တွေပါလေဖွင့်လာပြလို့ရှိရင်အဲ့ရနေပတ်စံရမယ်။နောက်ပြီးတော့ကျွန်တော်ရဲ့ podcast ကို sponsor တွေပါလေပေးချင်တယ်ဆိုလို့ရှိရင် I sponsor တွေနဲ့စင်ကျွန်တော်ပတ်စံရမယ်။ ကျွန်တော်လောထက်တော့ဘယ်စပွန်ဆာမှမရှိသေးဘူးကျွန်တော်ရဲ့ပေါ့ကတ်ကိုစပွန်ဆာပြီးချင်ရဲ့ဆိုလို့ရှိရင်စက်တည်းလို့ရပါတယ်။ Okay number 38အလှကျွန်တော် photo retoucher ပေါ့နော်။ဒါကတော့ကင်မရာရှိရမယ့်လို့တော့မဟုတ်ဘူးနော်။ကင်မရာမရှိလည်းရတယ်။ဒါပေမဲ့ကွန်ပျူတာရှိဖို့လိုလိုတယ်ပေါ့နော်။အဲ coat retouching နဲ့ပိုင်းလောက်တက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့တငငယ်ချင်းကဓပုံဆီရဒါပေမဲ့ retouching မလုပ်ချင်ဘူးငပြင်းပေါ့ဗျာ။အဲ့လိုမျိုးအဲ့ကြလို့ရှိရင်သူနေ ကြတော့တို့ပါနော်။တို့တက်ပုံတာရိုက် quality detection လောက်အဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်လည်းရတယ်။ဟော quality detection နေကောင်းနေတယ်ဆိုလို့ရှိရင်အဲ့လိုမျိုး reduction လုပ်တတ်ちゃうအောင်ကိုယ့်ရဲ့ profile ဖြစ်ဖြစ် page တစ်ခုဖြစ်ဖြစ်ဗောနော်။အဲ့မှာတင်ပြီးတော့ကြော်ညာပြလို့ရှိရင် reduction အလုပ်တွေလက်ခံပြီးတော့ပျံချရလို့ရပါတယ်။ဒါမတုံးစကော။ဒါမတုံးစကောလောက် gear rent တယ်ပါ။ဆိုတော့တခါချရလို့ရှိရင်ကိုကအလုပ်တွေဘာမှမရောက်ဗောနော်။ဒါပေမဲ့ကို့ကင်မရာကအဲ့လိုမျိုးကင်မရာအကောင်းစားကိုပဲထားရလို့ရှိရင် rent လုပ်နေလို့ရှိရင်ရတယ်ဗောနော်။အကောင်းစားရရင်လောမဟုတ်ပါဘူး။အလေလက်တွေတောင်မှ ဟုတ်ကိုတငယ်ချင်းရလို့ရဖြစ်ပြပေဒါမို့ရှုတစ်ခွဟာလို့ရဖြစ်ပြပေဘောနော်အဲ့လိုကြာလို့ရှင့်ကိုလည်းရိုက်ဖို့မရှိဘူးကိုလည်းရိုက်ဖို့မလိုဘူးဆိုရှင်တော့ဂီယာရန်တန်လုပ်ပြီးတော့ပတ်သက်ချလို့ရပါတယ်နောက်တစ်ခါကြာတော့ကင်မရာရီဆက်လာပေါ့နော်ဆိုတော့ဓာတ်ပုံပဲရိုက်တာပုံပဲနဲ့ချိုးနေရကြာတော့ဟိုဓာတ်ပုံတွေရိုက်နေကင်မရာရှင်ကိုလည်းချိန်နေဆိုတော့ရောင်းွဲပြတက်လောက်ကြပြနော်ဆိုတော့အဲ့လိုဒီနေ့လည်းဟာပတ်စံချမယ်ဆိုရှင်ရတယ်ဒါကတော့အရင်နေ့အစတော့လှူနေပေါ့နော်ဒါပေမဲ့ကို့မှာအဲ့လိုကင်မရာတွေလည်းများတယ်ပြီးတော့ကိုယ့်ရဲ့ follower တွေတော်တော်များတယ်ကင်မရာတွေစိတ်ဝင်စားတယ်ဆိုတော့ရှင်တော့ try နံပါတ်47အလှကြတော့ workshop တွေမှာဆိုတော့ workshop တွေဆိုတော့ကျတော့အဲ့လိုမျိုးဘယ်လိုပြောမလဲ scale တစ်ခုကို training ပေးတာပေါ့နော်အလှ workshop ပါပဲဆိုတော့အဲကိုကထားပါတော့ကိုကဘာရိုက်တက်လေကိုက studio ကိုရိုက်တာကျောင်းရတယ်ဆိုရှင်ဆိုတော့ရိုက်တဲ့အချိန်အောင် workshop အနေနဲ့လုပ်လိုက်ရတယ်ဆိုတော့ကို workshop လုပ်ပြီးဆိုလို့ရှိရင်တော့ကိုပေးမဲ့ပညာရပ်ကိုတော့ကိုကတီတီချာချာပိုင်းပိုင်းနိုင်နိုင်နည်းနည်းချွတ်ချွတ်တတ်တာပေါ့လို့လို့ရယ်ပေါ့နော်ဘာဖြစ်ဆိုတော့ဟိုအပေါ်ရန်လေးပဲတက်ပြီးတော့ workshop ဖွင့်လို့ရှိရင်တော့တကင်လာတက်တဲ့ကောင်ကနည်းနည်းပို့ပြီး မီးလိုက်လို့ကိုကမဖြည့်တတ်လို့ရှိရင်အလကားပဲရှင်းခွင့်မှာဟုတ်တယ်မလားအဲ့တော့ workshop တွေပဲဖွင့်ပြသလို့ရှိရင်ကိုကဒီပညာရပ်အရင်ကျွမ်းပြီးအဲ့လိုနှစ်နဲ့ချွတ်ချွတ်တတ်ပြီဆိုလို့ရှိရင် workshop တွေဖွင့်ပြီးတော့ပတ်သက်ချရလုပ်ရပါ යි ဥပမာ retouching လိုပါဘူးနော် retouching အရင်ကျွမ်းရဆိုလို့ရှိရင်ကြည့် retouching skill တွေကို workshop အနည်းနဲ့အဲ့လို2 day workshop 3 day workshop 1 day workshop အဲ့လိုမျိုးလေးလုပ်ပြီးတော့သင်ပေးလို့ရပါတယ် Okay number 60နဲ့အဲ့လာကြ online course ပါ ကျွန်တော်လုပ်တာတော့အလားပါပေါ့နော်ဆိုတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့သင်တန်းလေးကို online မှာရောင်းနေကင်မရာအကယ်ဒီမြန်မာဆိုတဲ့ page မှာတော်ပြီးစုံတယ်လုပ်ရတယ်ဆိုတော့ဒီ online သင်တန်းမှာကျွန်တော်ကျွန်တော်တိတဲ့ basic တွေပေါ့နော်ကျွန်တော်ပါမယ်ဆိုတော့ဒီ photography basic တွေနောက်ပြီးတော့ဟိုရိုက်ပုံရိုက်နည်းတွေနောက်ပြီးတော့ Lightroom edit လုပ်နည်းတွေ Photoshop edit လုပ်နည်းတွေဆိုတော့အဲ့လားတွေကိုကျွန်တော်သင်ပေးတယ်နောက်ပြီးတော့အခုနောက်ပိုင်းဆိုတော့ကျင် photography နဲ့ final cut ပေါ့နော်အဲ့လားအကြောင်းကိုကျွန်တော် training ပေးပါတယ်သင်တန်းတွေဖွင့်ပါတယ်ဆိုတော့အညီနဲ့လည်းပတ်ဆိုင်ရှာလုပ်ရပါတယ် ဆိ so, schools, so mm ုတေ hmm. on so so mm ာ့ကိုကလည်းအဲ့လိုမျိုးကိုယ့်ရဲ့ scale တွေကိုဟိုတင်တက်တယ်ဗောနော်တင်တက်ဖို့တော့လိုတယ်ဗောနော် scale အရင်ကျွမ်းနေကြတာမဟုတ်ဘူးဒါပေမဲ့တင်တက်ဖို့လိုတယ်တင်တတ်မယ်ဆိုလို့ရှိရင်ဟိုလာတက်တဲ့လူကကိုယ်တင်တော့နားနိုင်မယ်ဆိုလို့ရှိရင်ဒီ online course အဆင့်ပြီးရဲဗောနော်ဆိုတော့အဲ့လိုမျိုး online course ဝင်လုပ်ပြီးတော့ပတ်စင်ချာလုပ်ရပါလိမ့်နံပါတ်53အဲ့လာပါလဲဆိုတော့စအုပ်ကြီးတာပါဆိုတော့ကိုကအဲ့လို video တွေပဲရိုက်တာလို့စကားပြောတာလို့ပါတော့မပြောတတ်ဘူးတော့ရှက်တယ်လို့ကင်မရာရှေ့မှာမနေရဲဘူးတော့တင်မလားအဲ့လိုမျိုးရလို့ရှိရင် အဲကိုကအရေးသားနေ join နေတယ်ဆိုလို့ရှိရင်တော့စာအုပ်ရေးပြီးတော့ပတ်သက်ခြားလို့ရပါတယ်ဆိုတော့ဟိုချိုတွေရတော့ article တွေချေးတယ်ဗောနော်ဩချိုတွေရကြတော့စာအုပ်ထုတ်ပါတယ်အဲကျွန်တော်ဒီလောက်ကိုကို Oscar ကောင်းတူတော့စာအုပ်ထုတ်လိုက်ဖြစ်တယ်เนาะဆိုတော့အဲ့လိုမျိုးဗောနော်ကိုရဲ့ကိုတက်တဲ့ပညာရက်တယ်ဒါပေမဲ့ကိုရဲ့စာအုပ်တွေကိုရဲ့ဓာတ်ပုံတွေကိုစာအုပ်ထုတ်ရအောင်ဆုလို့ချင်လဲရတယ်ဗောနော်ဓာတ်ပုံစာအုပ်တွေရတယ်မြမိုက်မာ いや、あまり論もしてててもら。で、こうはてっきりちょちょちょっちね、こういうノレッジをシェアリングしてるわけですよ。したらアウトプに出るやば。そのにパブリシに届じゃろ、こうサイラーを設定いわな。ナンバー44やじゃろカレンダーフォトば。え、色、こう、ディニック根刊ニーにするし、コミュニティやわな。こう、とうやって、コミュニティデータベース庭にカレンダー投してい。え、それで、ไอ้ニック根刊ニーするし、カレンダーフォトニーをやい放っ設定でるようやでわな。え、ちょっとてたら、あれ尿、こう、うまや。 အဲ့စင်ဆိုင်မှာစပြေးလို့ရှိရင်ဟိုကလန်ဒါလက်ဆောင်ပေးတာတော့မက်စီဆိုင်လို့ဘာစီဆိုင်လို့ညာစီဆိုင်လို့တည်မလားအဲ့တော့အဲ့လိုမျိုးလက်ဆောင်ပေးတဲ့ကလန်ဒါတွေကဒါတနေ့တနေ့ကအတိတ်အတိတ်တွေပြပြနေတာဟာအဲ့တော့ company တော်တော်များတယ်အဲ့လိုမျိုးသူရဲ့ရုံးခန်းတွေမှာဆိုကြရင်ကိုယ်ပိုင်ကလန်ဒါလေးတွေထောင်တက်တာရှိတယ်လေဆိုတော့အဲ့လိုမျိုးချိန်ကြလို့ရှိရင်ဒီကလန်ဒါဖိုတိုတွေလိုပါတယ်အဲ့ကြလို့ရှိရင်ကလန်ဒါဖိုတိုတွေရိုက်ပြီးတော့ပတ်ဆိုင်ချရလိုက်ပါ အဲ့ဘယ်리셋၅ကြာကျတော့ gimbal operator ပေါ့နော်အဲ့တော့ဒါကတော့ camera တစ်ခုတည်းနဲ့မကောက်ဘူး gimbal ပါလို့だပေါ့နော်အဲ့ဘယ် gimbal ပါရှိပြီး gimbal လည်းတုံးတက်ပြီဆိုလို့ရှိရင် gimbal operator တယောက်နေနဲ့ပတ်သက်ချက်လို့ရပါတယ်ဆိုတော့ပွဲတွေရိုက်မလားဒါမှမဟုတ် film making အတွက်ပေါ့နော် crew တွေမှာ crew အဲ့လို DOP အနေနဲ့အလုပ်လုပ်မလားအဲ့လိုမျိုး gimbal ချောင်းချင်ရင်ကင်တပ်ပြီးဆိုလို့ရှိရင်ပတ်သက်ချက်လို့ရပါတယ် နော်ဒါ၄၆ချောင်းကျတော့ stock photo ပေါ့เนาะဆိုတော့ stock photo တွေသာပါလဲဆိုတော့အဲ့လို search website တွေမှာကိုယ့်ရဲ့ဓာတ်ပုံတွေတွာထားလို့ရတယ်ပေါ့เนาะပြီးလို့ရှိရင်အဲ့ဒီဓာတ်ပုံတွေကိုဟို large size လို့တဲ့ချိုက်လို့ရှိရင် download ဆွဲလို့ရှိရင်ပတ်စံပေးပြီးတော့ဝယ်ရတယ်ပေါ့เนาะဆိုတော့အဲ့လိုမျိုးအနေနဲ့ကိုယ့်ရဲ့ဓာတ်ပုံတွေကိုဟိုပတ်စံချလို့ရတယ်ဆိုတော့ stock photo ကကျတော့နိုင်ငံတကာမှာတော့နာမည်ကြီးအဲ့လိုမျိုးနာမည်ကြီးရပါတော့အဲ့လိုစတဲ့နေရာအရင်ကြာဖြစ်တဲ့အတွက်ဟိုနိုင်ငံတကာမှာတော့ market ကအရင်ကြီးနေပြီး saturation အရင်များတယ်ဒါပေမဲ့ကောင်းတဲ့အခွားကျတော့မြန်မာပြည်ရဲ့ဓာတ်ပုံတွေကရှားတယ်ပေါ့เนาะအဲ့လိုမြန်မာပြည်မှာနေရတဲ့လူတွေအတွက် အဲ့တော့မြန်မာဆိုပြီးတော့ stock photo website မှာရိုက်လို့ရှိရင်အဲ့လိုရွှေဒဂုံဘုရားနဲ့စိုးလီနဲ့ပုဂံနဲ့တိုက်တီယိုနဲ့အဲ့လိုပဲပေါ်တာပေါ့နော်ဆိုတော့မြန်မာပြည်အတွက်ဗီဒီယိုတွေ photo တွေအများကြီးအဲ့လိုလုတ်ရိုက်လို့တော့ရိုက်ပါဘောနော်ဟိုအဲ့တော့ကိုအဲ့လိုမျိုးဘယ်လိုပြောမလဲမြန်မာပြည်ကိုတွာလို့ရတဲ့နေရာတွေမှာ save ဖြစ်မှာဆိုလို့ရှိရင်အဲ့လိုမျိုးတော့ကိုနေတဲ့နေရာတွေမှာရိုက်မယ်ဆိုလို့ရှိရင်ဒီ stock photo တွေပေါ့နော်မြန်မာနဲ့ပတ်သက်တဲ့ stock photo တွေ stock photo တွေဗီဒီယိုတွေလိုပါတယ်နော်အဲ့လိုအလတ်နေတင်ပြီးလို့ရှိရင်အာ pass ရရှ so time, ိလို့ရပါတယ်။ဒါပေမဲ့ဟိုနဲတော့ဟိုဓမ္မန်တော့နဲတယ်ဗောနော်။ဓမ္မန်နဲတော့ဟိုဘယ်လိုဖြစ်မှာလဲတော့မသိဘူး။ဒါပေမဲ့ကိုယ်အနေနဲ့အဲ့လိုမျိုးစမ်းကြည့်မှာဆိုတော့ရှင်စမ်းကြည့်လို့ရပါတယ်။နံပါတ်69ကျတော့ timeless ပါ။ဆိုတော့ကိုကအဲ့လို လုပ်ပြမယ် stop photo တွေရိုက်တာအပြင်ပေါ့နော်ကိုယ်တွာတဲ့နေရာတွေအရန်လှတဲ့နေရာတွေရှိမြဲ landscape တွေပါလဲရှိမြဲသို့မဟုတ် city ထဲမှာလည်းရရနော်မြို့ထဲမှာဆိုလျှင်လည်း timeless တွေပါရိုက်လို့ရတယ်ဆိုတော့အဲ့ timeless ဓာတ်ပုံတွေ video တွေကိုကိုကအဲ့လိုအားနေလို့လိုက်ရိုက်မယ်ဆိုလို့ရှိရင်ပေါ့နော်အဲ့လိုရိုက်ပြရိုက်စုရမှာတော့လို့ရှိရင် quality ကောင်းကောင်း high ဆိုလို့ရှိရင်ဒီ stop photo တွေမှာပြင်ပြီးရောင်းနိုင်ရတယ် stop video တွေမှာပြင်ပြီးရောင်းနိုင်ရတယ်အဲ့ကျလို့ရှိရင်ပဆက်ပေးပြီးတော့ charge လုပ်နိုင်ရတယ်ပေါ့နော်ဒါဆို timeless တစ်ခုခုတွာရိုက်ဖို့ဆိုတော့အကြိုက်ပဲတည်မလားအဲ့တော့ တောင်တိုင်အောင်လူတွေကအဲ့လိုမျိုးဟို டை မက်ဆပုတ်လို့ချင်ဆိုချင်ကိုယ်နဲ့သွားရိုက်နေတော့ဘူး online မှာရှိနေတာပဲ download ဆွဲလာဆိုတော့ကိုယ်က timeless photo တွေ video တွေ join နေဆိုလို့ချင်ရိုက်ပြီးတော့ပတ်သက်ချက်လို့ရပါတယ်အဲ့ timeless ရိုက်လာတယ်နော် camera အကောင်းစားကြီးတွေဘာလဲမလို့နော်ဓာတ်ပုံနေရိုက်မှာဆိုချင် 6K တွေ 6K raw တွေဘာလဲလောရိုက်လို့ရတယ်အဲ့တော့ဓာတ်ပုံ camera ပဲလို့ね video camera အကြီးတွေလောမလို့ပါ Number 47ကကျတော့ drone ပါဆိုတော့ကိုယ်မှာ drone လည်းရှိတယ်ကိုယ်ကအဲ့လို drone တွေပိုင်းပြန်လို့ရတဲ့နေရာတွေမှာလည်းဖြစ်တယ်ဆိုရင်ပေါ့နော်အဲ့လို အဲ့ည uhm ာမ right <Laurie> ှာဆိုလို့ရှိရင်အဲ့လိုမျိုး construction တွေတွေတက်မလားဟို real estate တွေအတွက်ပေါ့နော် construction ဆောက်နေတဲ့တော့တန်တန်းဖြစ်ဖြစ်ဒါမှမဟုတ်ဆောက်ပြီးွားရဲဟာဖြစ်ဖြစ်အဲ့လိုမျိုးဟိုဒါမှမဟုတ်တံတားတွေတော့ပေါ့တက်မလားအဲ့လိုမျိုးဒါမှမဟုတ်စီမံကိန်းတွေတော့အဲ့လိုမျိုးအတွက်ကိုက drone ပြန်တက်ရလို့ဆိုရှင်အဲ့လိုမျိုး project တွေမှာတွားပြီးတော့ drone ပြန်ပြီးတော့ပတ်ဆိုင်ရှာလို့ရပါတယ် Okay နံပါတ်49ကဂျာတော့ assistant photographer ပေါ့နော်အဲ့တော့ကိုကအခုမှဆာပြီးတော့ ထွက်ရှင်နေဒါမဲ့အဲ့လိုမျိုးကိုက main photographer တယောက်အနေနဲ့တာဝန်မယူရသေးဘူးဆိုလို့ရှင်ဟိုတချို့ main photographer တွေရဲ့အောက်မှာ assistant photographer အနေနဲ့အဲ့လိုမျိုးဓာတ်ပုံရိုက်အလေးချင်းဟို practice လေး show experience လေး show တာမျိုးတော့ပတ်စံလေးရှားနိုင်မှာပေါ့เนาะဆိုတော့အဲ့လိုနေနေလဲပတ်စံရှားလို့ရပါတယ်အဲ့တော့ကိုကြိုက်တဲ့ photographer လေးကိုချင်းကပ်ပြီးတော့အဲ့လိုမျိုးမေးကြည့်ပါเนาะ assistant photographer အနေနဲ့ကိုလုံနိုင်လို့ရမလားဆိုတာကိုမေးကြည့်ပြီးတော့ try ကြည့်ကြပါโอเคနောက်တစ်ခုကကြတော့ videographer ပါ အဲ့တော့ကိုယ့်ရဲ့ကင်မရာကဓာတ်ပုံတစ်ခုပဲရိုက်ရတာပုံပေါ့နော်ဗီဒီယိုပိုင်းရိုက်လို့ရပါတယ်။အဖုန်းကင်မရာဆိုတော့မရပါဘူးနော်။ဒါပေမဲ့ကင်မရာတော်တော်အများကဓာတ်ပုံရိုက်နေရတဲ့ဟာလေးကိုတော့ဗီဒီယိုလည်းရိုက်နေရတယ်ဆိုတော့ဗီဒီယိုဂရပ်ဖီပိုင်းလည်းကိုယ်ကထပ်ပြီးတော့၄လပါဗီဒီယိုဂရပ်ဖီလေးလာပြီးလို့ရှိရင်အဲကိုယ့်ရဲ့ကင်မရာကဓာတ်ပုံနဲ့ဗီဒီယိုနှစ်ခုလုံးရိုက်လို့ရတဲ့ဟာကိုယ်ကဓာတ်ပုံပဲရိုက်မယ်ဆိုတော့ကျုပ်ပဲခိုင်းတာဖြစ်နေတယ်နော်50%ပဲခိုင်း။အဲ့တော့ဗီဒီယိုလည်းရိုက်တက်အောင်၄လပါပြီးလို့ရှိရင်ဗီဒီယိုဂရပ်ဖာဗီဒီယိုရိုက်ရင်တည်းပဲဗီဒီယိုဂရပ်ဖာနေတယောက် ဆိုတော့အဲ့ဒီဗီဒီယိုဂ ிரா ဖီနဲ့ပတ်သက်ပြီးတော့သင်တန်းတွေတည်ရှိနေတယ်ဆိုလို့ရှိရင်လေကျွန်တော်ဒီမှာတက်လို့ရတယ်။အဲ့ဒါအဲ့တော့ဆိုလိုဗီဒီယိုခရီးတား course တွေရှိပါတယ်။အဲ့ဒီမှာကျွန်တော်ဗီဒီယိုဂ ிரா ဖီနဲ့ပတ်သက်ပြီးသင်ပေးနေတယ်။နောက်ပြီးတော့ဒီဘက်ကိုဘာလဲတနည်းဆိုလိုတယောက်တစ်ထိုင်မဲ့ဗီဒီယိုကိုဘယ်လိုရိုက်မလဲ။ဘယ်လိုမျိုး edit လုပ်မလဲ။ Final cut နေပါတော့လုံးဝပြီးလို့ရှိရင် advanced ပိုင်းဖြစ်တဲ့ color grading တွေရော uh film making အပိုင်းတွေရောကျွန်တော်အဲ့ဒါ၄အကုန်လုံးသင်ပေးပါတယ်။ဆိုတော့အဲ့ဒါတွေတည်ရှိနေတယ်ဆိုလို့ရှင်းကျွန်တော်တို့ Camera Academy မျက်မှာ page မှာစုံစမ်းလို့ရပါတယ်။ Okay ဆိုတော့ဒါကတော့ Camera လုံးရှိရင် ပတ်စင်ချာလည်းရမယ်နီလာ60ဖြစ်ပါတယ်ဒါတော့မှဟိုဓာတ်ကင်မရာတစ်ခုပဲရှိလို့ပါတော့ကိုက laptop တွေပါဧပါတုံးပြီးတော့နောက်ပိုင်း scale တွေပါလေးလာမယ်မြင့်ဟိုနောက်ထပ်ပို့ပြီးတော့ပတ်စင်ချာလည်းနီလာနဲ့သိချင်ဆုံးချင်း laptop တွေပါရှိပြီးကိုကကျွမ်းကျင်လာပြီးဆိုရှင်ချာရိုက်လို့လည်ရပြအမ audio engineer editor animator vf face designer အများကြီးထပ်လုပ်လို့ရပါတယ်เนาะပြီးတော့ကိုကဒီ film making ဘိုင်းတွေပါမှာပို့ပြီးကျွမ်းလာမယ်ဆိုရှင်နောက်ပိုင်း director ကာဖာကတော့ dob တော့အများကြီးလုပ်လို့ရတယ်ဗောနော် မလင်မလင်ဆိုတော့လာပါပဲအဲ့တော့အခုကျွန်တော်ပြပြသွားတာတော့ကင်မရာနဲ့ပတ်စံချန်လေးရဲ့နီလန်းအခု90ဖြစ်ပါတယ်ဆိုတော့အဲ့အခု90မှာကိုเนတခုတော့တော့까요မှာတော့ထဲပါလေเนาะအဲ့တော့တခုနှစ်ခုတွေမကပဲ ਨੇ အများကြီး까요လို့ရှိရင်ပတ်စံပေါ်မြများရှာလို့ရတယ်ဖြစ်ပါတယ်โอเคအဲ့တော့ဒီဗီဒီယိုကြည့်ပြီးတော့တခြားဘလိုနီလန်းလေးပေါ့နော်ကျွန်တော်မသိတဲ့နီလန်းလေးတွေလည်းဘယ်လိုမျိုးရှာနိုင်အောင်မလဲဆိုတာကို comment မှာဆက်ပြီးတော့ share ပေးသွားပါအောင်အဲ့တော့ဒီထိကြည့်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ် Jangan podcast ada dia la bae jengga no podcast